မိတ်ဆွေပေါင်းကျမ်းမာချမ်းသာရှိကြပါသေးဗျကျွန်တော်တို့စန်နီလိုက်ဘရီအနေနဲ့အရင်ကတော့မြဝတလီထုံနဲ့ယဉ်ကျေးမှုတမိုင်းဆိုင်ရာနဲ့ဘာသာရေးကိစ္စရပ်တွေကိုအဓိကထားမျှဝေတင်ဆက်ပေးနေဖြစ်ပေမဲ့အခုနောက်ပိုင်းမှာတော့နိုင်ငံကရေးရအကြောင်းအရာတွေကိုအဓိကထားမျှဝေဖြစ်ပါတယ်အခုကတော့အများစိတ်ဝင်စားဖို့ကောင်းတဲ့အီရန်နဲ့အစ္စရေးချမှာဖြစ်ပေါ်နေတဲ့ကိစ္စရပ်တွေပြည်ပခန့်တွေနဲ့သတင်းဆိုင်ရာအခြေအနေတွေအားလုံးကိုစူးစီးမျှဝေပေးမယ့်အစီအစဉ်ဖြစ်ပါတယ်ဗျโอเคอีรันอิสราเอลปริภาคဆိုင်ရာသတင်းများစူးစီးဖော်ပြခြင်းအပိုင်း၅ဖြစ်ပါတယ်ဒီနေ့မှာကတော့စိတ်ဝင်စားဖို့ကောင်းတယ်လို့ပဲပြောရမှာဖြစ်တဲ့อีรันပေါ်อิสราเอลတိုက်ခိုက်မှုနဲ့ပတ်သက်တဲ့သတင်းတွေအဲ့ဒါနဲ့ဆက်ဆက်တဲ့သတင်းတွေကိုအဓိကထားမျှဝေပြီးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့စာအုပ်ထွက်ပေါ်လာတဲ့မရေမရာသတင်းတွေအကြောင်းဖြစ်ပါတယ်အဲ့ဒါပြီးရင်နောက်မှာတော့တိုက်ခိုက်မှုနဲ့ပတ်သက်လို့မီဒီယာအသီးသီးကဖော်ပြချက်တွေပါပြီးသွားရင်ပြစ်ခတ်မှုအပြီးမှာပြောကြတဲ့တရားဝင်စကားတွေပါအဲ့ဒီနောက်မှာတော့ဆက်ဆက်တိုက်ခိုက်ခံရမှုပြီးသွားရင်အစ္စရေးကအီရန်ကိုတိုက်လို့ရှိရင်လိုအပ်တဲ့အခြေအနေတွေနဲ့သူတို့ရွေးချယ်နိုင်တဲ့လမ်းကြောင်းတွေနောက်ဆုံးမှာကတော့အီရန်ကနေပြီးတော့အစ္စရေးပေါ်တိုက်ခိုက်ခဲ့တဲ့ကိစ္စရဲ့အပေါ်မှာအစ္စရေးမီဒီယာတွေရဲ့ရေးသားတဲ့ဆောင်းပါးကောက်နှုတ်ချက်ဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့ဒီဖြစ်ရပ်ကစစချင်းမှာကိုပဲတကယ်တိုက်တာဟုတ်လားမဟုတ်လားဆိုတဲ့အတည်ပြုချက်တွေကိုထင်ထင်ရှားရှားလင်းလင်းမြန်မြန်မရခဲ့တယ်လို့နောက်ပိုင်းမှာတော့လည်းဘယ်နေရာတွေထိခိုက်ခဲ့တယ်ဆိုတာမျိုးနဲ့ဘယ်လိုတိုက်ခိုက်ခဲ့တယ်ဆိုတာမျိုးတော်တော်နဲ့အတည်ပြုချက်မရနိုင်ခဲ့ပါဘူးစိတ်ဝင်စားစရာအကောင်းဆုံးကတော့နှစ်ဖက်တောင်းရှိသူတွေအားလုံးကဘယ်နေရာတွေကိုတိုက်ခိုက်ခဲ့တယ်ဘယ်လိုအောင်မြင်ခဲ့တယ်ဘယ်နေရာတွေတိုက်ခိုက်ခံခဲ့ရတယ်ဘလို့ကာကွယ်နိုင်ခဲ့တယ်ဆိုတာမျိုးကအစအတန်ကြဲကြဲမထွက်ခဲ့ကြတာကတော့ဒီဖြစ်ရက်ကအထူးခြားဆုံးအခြေအနေလို့ပြောရမှာဖြစ်ပါတယ်အဲဒါပထမဆုံးကတော့ဒီဖြစ်ရက်ပြီးပြီးချင်းမှာထွက်ပေါ်လာတဲ့မရေမရာသတင်းတွေဖြစ်ပါတယ်အဲဒါကတောက်ချန်နေနေ့လယ်ပိုင်းသတင်းတွေမှာအထူးအီရန်နိုင်ငံအစ်ဖာဟန်မျိုးအနီးမှာတောက်ချန်နေအစောပိုင်းကပောက်ကွဲတံတွေကြားခဲ့ရတယ်ဆိုတာကလွဲလို့อิสราเอลတိုက်ခိုက်မှုကိုအာနာဘိုင်ရဲ့တရားဝင်အတီးပြုတ်ချက်မရရှိခဲ့ပါဘူး။ဒီအီရန်မြို့ရဲ့တောင်ဘက်315ကီလိုမီတာ196မိုင်ကွာမှာရှိနေတဲ့စစ်စခန်းတစ်ခုမှာလေကြောင်းရန်ကာကွယ်ရေးတွေလှုပ်ဆောင်ခဲ့ရတယ်လို့အီရန်နိုင်ငံပိုင်မီဒီယာတွေကဖော်ပြခဲ့ပြီးတော့အဲ့ဒီဖြစ်ရက်ကလူရိုးလှုပ်ဆင်ဖြစ်တာဖော်ပြခဲ့ခြင်းဖြစ်ပါတယ်။ဒါပေမဲ့လည်းအမည်မဖော်လို့တဲ့อิสราเอลနဲ့အမေရိကန်တာဝန်ရှိသူတွေကတော့อิสราเอลဟာတိုက်ခိုက်မှုကိုလှုပ်ဆောင်ခဲ့ကြောင်းအမေရိကန်သတင်းဌာနတွေကိုပြောကြားခဲ့ပါတယ်။အစ်ဖာဟန်မှာရှိတဲ့စစ်လီဒါစခန်းတစ်ခုကိုထိမှန်ခဲ့တယ်လို့အီရန်သတင်းရင်းမြစ်3ခုကအတည်ပြုခဲ့တယ်ဆိုပြီးတော့နယူးယောက်တိုင်းကရေးသားခဲ့ပါတယ်ပျက်စီးမှုအတိုင်းအတာကိုတော့ရှင်းရှင်းလင်းလင်းမသိရဘူးလို့လည်းဆိုထားပါတယ်ဆိုတော့အဲ့လိုတိုက်ခိုက်ခဲ့တဲ့နေရာမှာဒုံးကျည်တွေနဲ့လေကြောင်းတိုက်ခိုက်မှုတွေထက်မောင်းသူမဲ့လေအနေနဲ့လှုပ်ဆောင်ခဲ့ပုံရပြီးတော့အကန့်အသတ်နဲ့တိုက်ခိုက်မှုရဲ့သဘောတဘာဝကထင်ရှားနေတယ်လို့လည်းဆိုပါတယ်အဲ့တော့ဒါဟာတကယ်သာဖြစ်ခဲ့တာဆိုရင်တော့ဒီဖြစ်ရက်ကတနည်းအားဖြင့်ပြောရရင်อิสราเอลပုံစံမဟုတ်ဘူးလို့ဆိုရမှာဖြစ်ပါတယ်။ဒါကတမုတ်ပေးရမယ်။ဒီရန်မြို့ကြီးငလျင်လှုပ်ခါတယ်လို့လှုပ်ခါသွားစီရမယ်ဆိုတဲ့စကားတွေရဲ့တက်သေးကဒီလိုတုံ့ပြန်ပုံမျိုးတော့မဟုတ်ပါဘူး။อิสราเอลကအီရန်ကိုတိုက်ခိုက်ခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပြီးတဲ့နောက်မှာအီရန်နိုင်ငံကတော့နိုင်ငံပြင်ပကနေပြီးတော့ဒုံးပြန်တဲ့လေကြောင်းတိုက်ခိုက်မှုတွေမရှိဘူးဆိုထုတ်ပြန်လာခဲ့တာကိုတွေ့ရပါတယ်။အီရန်อิสฟาฮันမြို့အနီးပြည်တွင်းမှာရှိတဲ့ drone အချို့တက်လာခဲ့ပြီးတော့မြို့ကောင်းကင်ရံမှာလေကြောင်းရံကာကွယ်ရေးတွေကပစ်ချခဲ့ခြင်းသာရှိရဲဆိုတဲ့သတင်းလည်းထွက်ပေါ်လာခဲ့ပါတယ်။ပြီးရင်နောက်မှာအစ္စရေးကအီရန်ပိုင်နယ်ကိုတိုက်ခိုက်ခဲ့တယ်ဆိုပြီးတော့အမည်မဖော်လိုတဲ့အမေရိကန်အရာရှိတွေကိုကိုးကားပြီးတော့အမေရိကန်သတင်းမီဒီယာ platform တွေကနေပြီးတော့သတင်းနဲ့အစီရင်ခံမှုတွေတောက်ကြတဲ့အစောပိုင်းမှာစပြီးထွက်ပေါ်လာခဲ့ပါတယ်။တစ်ဆက်တည်းမှာပဲအီရန်နိုင်ငံအလယ်ပိုင်းအစ်ဖာဟန်ပြည်နယ်မှာရှိနေတဲ့8tactical air base လို့သူတင်များတဲ့အီရန်လေတပ်အခြေစိုက်စခန်းကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တယ်ဆိုပြီးတော့ Israel သတင်းရင်းမြစ်အချို့ကဖော်ပြလာပါတယ်။တစ်ချိန်တည်းမှာပဲရဲသားတွေရိုက်ကူးထားတဲ့ဗီဒီယိုမှာလေထဲမှာရှိနေတဲ့အမျိုးမျိုးမသိအရာဝတ္ထုကိုကြားပြတ်မှတ်တမ်းတင်ထားနိုင်ခဲ့ပေမဲ့မြေပြင်ပေါ်မှာပောက်ကွဲတာပျက်စီးမှုကိုမှတ်တမ်းတင်ထားတာမျိုးတွေတော့မတွေ့ရှိခဲ့ရပါဘူး။ Isfahan ပြည်နယ်တဝှမ်းမှာရှိတဲ့မြို့ကြီးတွေကပုံမှန်ခြေနေတိုင်းရှိနေကြောင်းတီးပြုတ်ပြီးတော့အဲ့ဒီသတင်းကို Iranian media တွေကအတီးပြုတ်ပေးခဲ့ပါတယ်။နိုင်ငံသားတွေကသူတို့ရဲ့နေ့စဉ်လုပ်ငန်းတွေကိုပုံမှန်တိုင်းလှုပ်ဆောင်လျက်ရှိနေတယ်ဆိုပြီးတော့အဲ့ဒီသတင်းတွေမှာတွေ့ရပါတယ်။ဂျာသတင်းနေ့1130 GMT ဒေတာစံတော်ချိန်မနက်3နာရီခန့်မှာအစ်ဖာဟန်ပြည်နယ်မှာ drone တွေကိုတွေ့ရှိခဲ့ကြကြောင်းအီရန်မီဒီယာတွေကဖော်ပြခဲ့တာကိုတော့တွေ့ရပါတယ်။နိုင်ငံပိုင်ရုပ်မြင်သံကြားကလေကြောင်းရန်ကာကွယ်ရေးတပ်တွေဟာအစ်ဖာဟန်မြို့ပေါ်မှာ drone 3စင်းကိုပစ်ချခဲ့တယ်ဆိုပြီးပြောပါတယ်။
တက်စနမ်သတင်းဌာနကတော့အီရန်ဘက်ကိုဒုံးကျည်တွေပစ်ခတ်ခြင်းမရှိဘူးဆိုပြီးရေးသားခဲ့ပါတယ်။အီရန်မျိုးတွေကိုခြားနိုင်ငံကတိုက်ခတ်ခြင်းမရှိသေးကြောင်းသတင်းရင်းမြစ်တွေကိုကိုကာဘီ Press TV ကလည်းဖော်ပြခဲ့ပါတယ်။အစ္စရေးဟာအီရန်မှာရှိတဲ့ပစ်မှတ်ကိုဒုံးကျည်နဲ့ပစ်ခတ်ခဲ့တယ်ဆိုပြီးအမေရိကန်အရာရှိတူကိုကိုကာပြီးတော့အစောပိုင်းမှာ ABC သတင်းဌာနကဖော်ပြခဲ့ပါတယ်။အဲဒီတိုက်ခတ်မှုဟာအီရန်ရဲ့ April 13ရက်နေ့အစ္စရေးကိုတိုက်ခတ်ခြင်းအတွက်လက်တုံ့ပြန်ခြင်းဖြစ်တယ်လို့အမေရိကန်အရာရှိကိုကိုကာပြီးတော့ CNN ကလည်းမှတ်ချက်ပြုခဲ့ပြန်ပါတယ်။အမေရိကန်ကသူရရှိတဲ့အချက်အလက်တွေအရအစ္စရေးကအီရန်ကိုဒုံးကျည်နဲ့တိုက်ခိုက်ခဲ့တယ်လို့ပြောနေချိန်မှာအီရန်ကဒုံးကျည်တိုက်ခိုက်ခံမှုမရှိဘဲအမျိုးမျိုးမြင်မသိရင်အချို့ကသာပြစ်ချခဲ့ခြင်းရှိတယ်လို့ပြောကြခဲ့ပြီးတော့အစ္စရေးကတော့ဒါနဲ့ပတ်သက်လို့တစုံတရာပြောကြခဲ့ခြင်းမရှိပါဘူး။အဲ့တော့အခုဒီဖြစ်စဉ်အစပိုင်းမှာအခုနပြောသွားခဲ့တဲ့ဒီသတင်းတွေအားလုံးထွက်ပေါ်လာခဲ့တာဖြစ်ပြီးတော့သတင်းတွေအားလုံးဟာရည်ရည်ရွယ်ရွယ်မရှိဘဲနဲ့တိတိကျကျမရှိဘဲနဲ့ဖြစ်နိုင်ခြေတွေနဲ့ရေးသားနေတာကိုပဲတွေ့ရတယ်လို့ဆိုရမှာဖြစ်ပါတယ်။သက်ဆိုင်ရာတာဝန်ရှိသူတွေရဲ့အတည်ပြုချက်တစ်ခုမှပါဝင်တာမတွေ့ရသလိုရေးသားတဲ့နေရာမှာလည်းတိတိကျကျအချက်လက်ပူဟိုခံယူရေးသားခြင်းမဟုတ်ဘဲနဲ့သက်ဆိုင်ရာအရာရှိအချို့ကိုကိုးကားပြီးရေးသားနေခြင်းသာဖြစ်တာကိုတွေ့ရပါတယ်။သို့တော့ဒီသတင်းအကုန်လုံးကိုကြည့်လိုက်လို့ရှိရင်တော့အီရန်နိုင်ငံအစ္စဖဟန်မြို့မှာရှိတဲ့လေတပ်စခန်းကို drone 3စီးဝင်ရောက်တိုက်ခိုက်ခံရတယ်။ဒါကိုတော့အတည်ပြုချက်ရတယ်လို့ပြောမှာဖြစ်ပါတယ်။အဲ့တော့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့တရားဝင်ပြောစကားတွေဘက်ကိုကျွန်တော်ပြန်ကြည့်ရအောင်ပါ။ဒါနဲ့ပတ်သက်လို့ပထမအဦးဆုံးတရားဝင်အဖွဲ့အစည်းအနေနဲ့ပြောဆိုခဲ့တာကတော့နိုင်ငံတကာနုမြူစွမ်းအေဂျင်စီဖြစ်ပါတယ်။အစ္စရေးမောင်းသူမဲ့လေယာဉ်နဲ့မနက်အစောပိုင်းတက်ခိုက်ခံခဲ့ပြီးတဲ့နောက်အီရန်နျူကလ িয়ার နဲ့ဆက်ဆိုင်တဲ့နေရာတွေကိုထိခိုက်မှုမရှိဘူးလို့ကုလသမဂ္ဂနုမြူစောင့်ကြည့်ရေးအဖွဲ့ကအတည်ပြုပြောကြားခဲ့တာကိုတွေ့ရပါတယ်။နိုင်ငံတကာနုမြူစွမ်းအေဂျင်စီ IAEA အကြီးအကဲရာဖဲလ်ဂရော့ဂ်စီကလူတိုင်းကိုထိန်းသိမ်းသိမ်းပြုလုပ်ဖို့ပြင်နေစွာဆက်လက်တောင်းဆိုနေပြီးတော့နျူကလ িয়ার ဆက်ုံတွေကစစ်ရေးပြိပက္ခမှာပြစ်မှတ်မဖြစ်သင့်ဘူးလို့ထက်လောင်းပြောကြားခဲ့တယ်ဆိုပြီးတော့ X Media မှာရေးသားခဲ့ပါတယ်။အချိန်လေးကိုနီးကစောင့်ကြည့်နေတယ်လို့လည်းစောင့်ကြည့်လေလာရေးအဖွဲ့ကထက်လောင်းပြောကြားခဲ့ပါတယ်။ဒါဟာဒီဖြစ်စဉ်နဲ့ပတ်သက်လို့ပထမအဦးဆုံးထွက်လာတဲ့တာဝန်ရှိသူတူနိုင်ငံတကာအဖွဲ့အစည်းတစ်ခုရဲ့တရားဝင်ပြောစကားဖြစ်ပါတယ်။အဲ့တော့ဒါနဲ့ပတ်သက်လို့အီရန်ဘက်ကပထမဆုံးထွက်လာတဲ့ပြောစကားကတော့စာပြီးထုတ်ပေါ်လာတဲ့အီရန်တာဝန်ရှိသူဘက်ကစကားကတောက်ကြနေမနက်ကအီရန်အလဲပိုင်းအစ္စဖဟန်မြို့မှာပောက်ကွဲတံကြားရတာဟာလေကြောင်းရန်ကာကွယ်ရေးပစ်ခတ်မှုကြောင့်ဖြစ်တယ်ဆိုတာပါပဲလို့ပြောခဲ့ပါတယ်။ပြောခဲ့တာကပြည်နယ်စစ်တပ်တာဝန်ရှိသူတူဖြစ်ပါတယ်။အစ္စဖဟန်မှာရှိတဲ့ကြီးတက်ကအကြီးဆုံးကိုယ်စားလှယ်ဖြစ်တဲ့ဗိုလ်ချုပ်မဟန်ဒော့စ်ကအစ္စဖဟန်အရှိတ်ဘက်ခြမ်းမှာမနက်စောစောပိုင်းကြားရတဲ့ပောက်ကွဲတံတွေဟာတန်တရားဖြစ်ပွဲအရာဝတ္ထုတွေကိုလေကြောင်းရန်ကာကွယ်ရေးတပ်ကပစ်ခတ်ခြင်းရဲ့ရလဒ်ဖြစ်တယ်ဆိုပြီးတော့တက်စနမ်သတင်းမှာဖော်ပြခဲ့ပါတယ်။ထိခိုက်ပျက်စီးမှုသို့မဟုတ်တိကျတဲ့အဖြစ်အပျက်တွေမရှိဘူးလို့သူကပြောကြားခဲ့ပါတယ်။အစ္စဖဟန်ပြည်နယ်မှာရှိတဲ့အရေးကြီးတဲ့အဆောက်အုံတွေအထူးသဖြင့်နျူကလ িয়ার ဆက်ရုံတွေကလုံးဝဘေးကင်းပြီးတော့မတော်တဆမှုမရှိဘူးလို့လည်းတောင်ရှိသူတွေကပြောကြခဲ့တယ်ဆိုပြီးသတင်းထွက်ပေါ်လာပါတယ်။ဒါဆိုရင်ဒီသတင်းနဲ့ပတ်သက်လို့ပထမအဦးဆုံးထွက်ပေါ်လာတာက IAEA ရဲ့အကြီးကဲစီကဖြစ်ပြီးတော့ဒုတိယကတော့ဒီဒေတာမှရှိနေတဲ့ကြီးတဲ့အကြီးကဲစကားဖြစ်ပါတယ်။ဒီနှစ်ခုလုံးရဲ့ပြောစကားကတော့ဘာကိုဥတည်နေတာလဲဆိုတော့အဲ့ဒီဒေတာမှရှိနေတဲ့နျူကလ িয়ার ဆက်ရုံတွေကိုဥတည်ပြီးပြောဆိုနေတာတွေဖြစ်ပါတယ်။အစ္စရေးကသူ့ရဲ့ဂျိုးစီးပွားကိုဆန့်ကျင်လို့ရှိရင်ချက်ချင်းလက်ငယ်နဲ့အမြင့်ဆုံးအစ်စ်မှာတုံ့ပြန်သွားမယ်ဆိုပြီးတော့အီရန်နိုင်ငံရဲ့ဝန်ကြီးအမဲအဗ်ဒူလာဟီယန်ကတောက်ကြနေမှာပြောကြားခဲ့တယ်ဆိုတဲ့သတင်းကတခါထပ်ပြီးပေါ်လာခဲ့ပြန်ပါတယ်။တကယ်လို့အစ္စရေးကနောက်ထပ်စံစားမှုတစ်ခုပြုလုပ်လို့ပြီးအီရန်ရဲ့အဂျိုးစီးပွားကိုဆန့်ကျင်မယ်ဆိုလို့ရှိရင်သူတို့ရဲ့နောက်ထပ်တုံ့ပြန်မှုကချက်ချင်းဖြစ်ပြီးအမြင့်ဆုံးအဆင့်တုံ့ပြန်ခံရလိမ့်မယ်ဆိုပြီးတော့ NBC News နဲ့ interview မှာဘာသာပြန်သူတူကပြောကြားသွားခဲ့တယ်ဆိုတဲ့သတင်းထွက်ပေါ်လာပါတယ်။အဲ့ဒါကအီရန်ပေါ်အစ္စရေးရဲ့တိုက်ခိုက်မှုသတင်းတွေထွက်ပေါ်လာပြီးတဲ့နောက်မှာထွက်ပေါ်လာတဲ့မှတ်ချက်လို့ဆိုပါတယ်။ဒီနေ့ဝန်ကြီးချုပ်ဆူနစ်ကအီရန်လက်တုံ့ပြန်စင်ကတော့ပြစ်တင်ရှုတ်ချခဲ့တယ်လို့ပြည်ထောင်နိုင်ငံရဲ့ဝန်ကြီးဌာနကတော့အစ္စရေးရဲ့စစ်ရေးဆောင်ရွက်မှုတွေကအနောက်အာရှမှာရှိတဲ့နိုင်ငံတွေအကြားကမိမိကိုယ်ကိုကာကွယ်ရေးလုပ်ရအဖြစ်မှတ်ယူထားကြောင်းပြောကြခဲ့ပါတယ်။ကြာသတင်းနေ့ကအမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းအုပ်ချုပ်ရေးယန္တရားကအီရန်ပေါ်ပိတ်ဆို့ရေးယူမှုအသစ်တွေချမှတ်ခဲ့ကြောင်းအခိုင်အမာပြောကြခဲ့ပြီးတော့အဲဒီပိတ်ဆို့မှုတွေကအစ္စလာမစ်တော်လှန်ရေးအဆောင်တက်တီအီရန်ကာကွယ်ဝန်ကြီးဌာနအီရန်အစိုးရရဲ့ဒုံးကျည် drone နဲ့ချိတ်ဆက်နေတဲ့ခေါင်းဆောင်တဲ့အဖွဲ့အစည်းတွေကိုရည်ရွယ်တယ်လို့ဆိုပါတယ်။ဒါကအခုလိုရှုပ်ထွေးနေတဲ့အချိန်မှာပြောဆိုထွက်ပေါ်လာခဲ့တဲ့ပြောဆိုချက်တွေဖြစ်ပါတယ်။အဲဒီတော့ဒါရီနဲ့ပတ်သက်လို့ပထမဆုံးကတော့ဆက်ဆခြင်းဖြစ်ဖြစ်ချင်းမှာထွက်ပေါ်လာတဲ့မရေမရာသတင်းတွေဒုတိယကတော့တာဝန်ရှိသူဒီရဲ့ပြောစကားတွေအခုနောက်တစ်ပတ်ဒါနဲ့ပတ်သက်ပြီးမီဒီယာအသီးသီးမှရေးသားဖော်ပြချက်တွေကိုတစ်ချက်ပြန်ကြည့်ရအောင်ပါ။ဆိုတော့အီရန်နိုင်ငံဟာသူ့ပိုင်နယ်အတွင်းပြစ်လွတ်တဲ့
ကတ်ကော့ပတာ၃စင်းကိုပြစ်ချခဲ့ကြောင်းနဲ့ဆီးရီးယားမှာရှိတဲ့စစ်ဘက်ဆိုင်ရာနေရာအချို့မှာလည်းပောက်ကွဲမှုတွေဖြစ်ပွားခဲ့ကြောင်းပြီးခဲ့တဲ့သတင်းဘက်ကမြေပြင်ပေါ်မှာရှိတဲ့အီရန်ရဲ့ဒုံးကျည်နဲ့ဒရုန်းတိုက်ခိုက်မှုတွေကိုအစ္စရေးကတုံ့ပြန်ခဲ့ခြင်းရဲ့ညွန်ပြချက်ဖြစ်ကြောင်းယူဝါသတင်းဌာနကဖော်ပြခဲ့ပါတယ်။စစ်အခြေစိုက်စခန်းနေပြင်နိုင်ငံလေပိုင်းမှာရှိတဲ့ Natanz နျူကလ িয়ার ဆက်ရုံရှိတဲ့နေရာမှာကွက်ကော့ပတာတွေကိုပြစ်ချခဲ့တာဖြစ်တယ်လို့အီရန်ကပြောကြားခဲ့ပါတယ်။မြေပြင်ဆိုင်ရာအမှုစွမ်းအင် Agency IAEA ကလည်းအီရန်နျူကလ িয়ার နေရာတွေကိုမထိမိဘူးလို့အတည်ပြုခဲ့ပါတယ်။အစ္စရေးကအီရန်နျူကလ িয়ার နေရာတွေကိုတိုက်ခိုက်မယ်ဆိုရင်အီရန်ကလည်းအစ္စရေးနျူကလ িয়ার နေရာတွေကိုတုံ့ပြန်မှာဖြစ်တယ်လို့ပြောကြားခဲ့ပြီးတရက်မှာဒီဖြစ်ရထွက်ပေါ်လာတာဖြစ်ပါတယ်။ IRGC နျူကလ িয়ার ကွန်မန်ဒ်ရဲ့အကြီးအကဲဗိုလ်မှူးချုပ်အာမက်ဟက်တလပ်ကတီဟီရန်ကအစ္စရေးနျူကလ িয়ার နေရာတွေကိုဖော်ထုတ်ထားနိုင်ပြီးဖြစ်တယ်လို့ပြောကြားထားပါတယ်။တောက်ကြနေနန်နက်ကအစ္စရေးတိုက်ခိုက်မှုမဆခင်မှာအီရန်ကသူ့ရဲ့နျူကလ িয়ার စက်ရုံတွေအပါအဝင်အရေးကြီးအဆောက်အုံနဲ့ကာကွယ်ရေးတွေကိုတိုးမြှင့်ထားနိုင်ခဲ့တယ်လို့လည်းသိရပါတယ်။တရုတ်နေကအီရန်ဆိုရက IAEA ကိုလုံခြုံရေးဆိုင်ရာထိုက်သိမ်းစစ်ဆေးမှုတွေအတွက်စစ်ဆေးရနျူကလ িয়ার ဆက်ရုံအားလုံးကိုတရက်တာပိတ်ထားမှာဖြစ်တယ်လို့ IAEA အကြီးအကဲ Rafael Grossi ကသတင်းတောက်တွေကိုနောက်တရီမှာပြောကြားခဲ့ပါတယ်။တောက်ကြနေကတိုက်ခိုက်မှုဟာ Natanz နဲ့နီးကပ်နေပြီးတော့ Israel ကအရင်အီရန်နျူကလ িয়ার ဆက်ရုံကိုအောင်မြင်စွာတိုက်ခိုက်နိုင်ခဲ့ပေမဲ့အခုကတော့ထိရောက်ရဲ့လားလို့တန်တရားရှိနေကြတယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်လာပါတယ်။အစ္စရေးတိုက်ခိုက်မှုတွေကြောင့်ဒေလဆန်တော်ချင်းမနေ့၄နာရီမှနိုင်ငံအလယ်ပိုင်းအစ္စရာဟန်မြို့မှာပောက်ကွဲသံတွေထွက်ပေါ်လာတယ်ဆိုပြီးတော့အီရန်ပိုင်းမဟာသတင်းဌာနကတော့ဖော်ပြခဲ့ပါတယ်။တိုက်ခိုက်မှုတွေဖြစ်ပွားပြီးတဲ့နောက်အီရန်စစ်ဘက်ကနိုင်ငံအတွင်းမှာရှိတဲ့လေကြောင်းကာကွယ်စနစ်တွေကိုအသက်သွင်းပြီးအသင့်ပြင်ထားခဲ့တယ်။အစ္စရေးတို့ကစီးရီးယားနဲ့အီရန်အတွင်းမှာရှိတဲ့စစ်သုံးလေယာဉ်ခွင်နဲ့ရေဒါစနစ်တစ်ခုကိုပါတိုက်ခိုက်ခဲ့တယ်ဆိုပြီး IRNA သတင်းအေဂျင်စီကဖော်ပြလာခဲ့ပါတယ်။အီရန်လက်နက်ကိုင်တပ်ဖွဲ့တွေကနိုင်ငံပိုင်နယ်တွင်းထိုးပေါက်ဝင်ရောက်လာတဲ့အစ္စရေးမောင်းသူမဲ့လေယာဉ်၃စင်းကိုပစ်ချနိုင်ခဲ့တယ်ဆိုပြီးအီရန်ရုတ်တံကဆက်လက်ဖော်ပြပါတယ်။ဒါပေမဲ့အစ္စရေးတို့ကအီရန်နျူကလ িয়ার ဆက်ရုံတွေကိုပိတ်မတ်ထားခြင်းမရှိဘူးဆိုပြီးတော့အမည်မဖော်လိုတဲ့အမေရိကန်အရာရှိတူရဲ့ပြောဆိုချက်ကိုကိုကာဗီ CNN ကဖော်ပြပြန်ပါတယ်။နယူးယောက်တိုင်းသတင်းရင်းမြစ်တွေကကြတော့အစ္စရေးကိုကြီးညွတ်တဲ့အစ္စဖာဟန်မှာအီရန်ကိုတိုက်ခိုက်ခြင်းဟာအီရန်လေတပ်ရဲ့ပိုင်ဆိုင်မှုတွေကိုထိမှန်ခဲ့တယ်လို့ Jerusalem Post ကိုအတည်ပြုပြောကြားလာခဲ့ပါတယ်။တရင်စကားကတော့တန်တရားဖြစ်ပွဲမရှိပါဘူး။နျူကလ িয়ার စိုက်တွေကိုဒီတစ်ခေါက်တိုက်ခိုက်ဖို့မရွေးချယ်ခဲ့ပေမဲ့နောက်တစ်ချိန်မှာပိုဆိုးသွားနိုင်တယ်လက်ရှိပြမကပိုဆိုးသွားနိုင်တယ်လို့သတင်းရင်းမြစ်တွေကပြောကြားခဲ့ကြောင်းလည်းတွေ့ရပါတယ်။တနည်းအားဖြင့်ဆိုရင်အစ္စဖာဟန်မှာတိုက်ခိုက်မှုကအီရန်ကိုထိခိုက်စေုံသာမကသူ့ရဲ့နျူကလ িয়ার နေရာတွေကိုတိုက်ခိုက်ဖို့ဘလောက်ထိခိုက်လွယ်တယ်ဘလို့တိုက်ခိုက်နိုင်စွမ်းရှိတယ်ကိုထင်ရှားစေဖို့ဖြစ်တယ်လို့လည်းဆိုပါတယ်။ဒီရဲရေဒါထောက်လှမ်းနိုင်စွမ်းကိုရှောင်ရှားဖို့လေယာဉ်တွေကတော်ဝိပစ်ဒုံးကျည်တွေကိုအသုံးပြုကြတယ်ဆိုတော့သတင်းတရက်ကလည်းထွက်မပေါ်လာပြန်ပါတယ်။ဒါ၄အပြင်အတိပြုချက်ကောင်းကောင်းမရတဲ့မီဒီယာတွေမှာမြန်မြန်ဆဆရေးတာမတွေ့ကြရတဲ့သတင်းတစ်ခုမှာတော့အီရန်ရဲ့လေကြောင်းရန်ကာကွယ်စနစ်တွေကိုရုရှားဘက်ကနေဆောင်ရွက်ပေးထားပြီးတော့အဓိကအားဖြင့်တော့ S-300 တွေကအဓိကတောင်းအောင်ထမ်းဆောင်နေကြတယ်ဆိုပြီးပြောပါတယ်။အစ္စရေးဘက်ကပြင်မှတ်ပေါင်း62ခုကိုချိန်မုံးခဲ့ပြီးတော့ရေဒါစတဲ့ထောက်လှမ်းစခန်းတွေလည်းပါဝင်ခဲ့တယ်လို့ဆိုပါတယ်။အီရန်ရဲ့လေကြောင်းရန်ကာကွယ်စနစ်ကိုကောင်းစွာဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။အစ္စရေးကလိုအပ်လိုအပ်သလိုအစ်စ်မြင့်နီးပညာတွေနဲ့တိုးတက်တိုက်ခိုက်သွားနိုင်သေးတယ်လို့လည်းသတိပေးထားပါတယ်။အစ္စရေးဘက်ကချိန်မုံတဲ့နေရာတွေထဲမှာတံပိုးကြီးပြစ်မှတ်တွေအများပြားပါဝင်ခဲ့တယ်လို့ထည့်ပြောသွားပြီးဘယ်နေရာတွေဆိုတာကိုတော့တိတိကျကျပြောသားတာမတွေ့ရပါဘူးဆိုတဲ့သတင်းတစ်ပုဒ်ကလည်းထွက်ပေါ်လာပြန်ပါတယ်။ဆိုတော့တကယ်လို့ဒီသတင်းသာမှန်တယ်ဆိုရင်အီရန်ရဲ့ပြောဆိုတုံ့ပြန်မှုတွေဟာဒီလောက်တင်ရက်နေပါမလားဆိုတာကတန်တရားရှိစရာဖြစ်တယ်လို့ဒါနဲ့ပတ်သက်လို့သတင်းဌာနကြီးတွေမှာရေးသားချက်တွေကိုလည်းထင်ထင်ရှားရှားမတွေ့ရသေးဘူးလို့ဖြစ်နေပါတယ်။နောက်တစ်ခါဒါနဲ့ပတ်သက်လို့စင်ဟွာသတင်းဌာနဘက်ကကြတော့လေအီရန်နိုင်ငံအလယ်ပိုင်းအက်စဖာဟန်မှာပောက်ကွဲမှုတွေဖြစ်ပွားခဲ့တယ်ဆိုပြီးတော့ပြောကြပါတယ်။အဲ့ပောက်ကွဲသူတွေပောက်ကွဲမှုတွေဟာမောင်းသူမဲ့လေယာဉ်၃စင်းကိုအီရန်တပ်ဖွဲ့တွေကပစ်ချခဲ့တဲ့အတန်တွေဖြစ်တယ်လို့အီရန်မီဒီယာကပြောကြခဲ့ကြောင်းဖြည့်ဆွက်ရေးသားထားပါတယ်။အီရန်မီဒီယာတွေရဲ့ပြောကြခဲ့ရအခုဖြစ်ခဲ့မှုကြောင့်ဒေတာတွေမှာရှိတဲ့နျူကလ িয়ার နဲ့ဆက်ဆံတဲ့နေရာတွေပျက်စီးခြင်းမရှိဘူးလို့ဆိုပါတယ်။ဒီတိုက်ခိုက်မှုကအစ္စရေးကအီရန်ကိုတိုက်ခိုက်ခြင်းဖြစ်တယ်လို့အမေရိကန်တာဝန်ရှိသူတွေကိုကိုးကားပြီးအမေရိကန်မီဒီယာတွေဘက်ကတော့ပြောကြားနေပါတယ်။အီရန်နျူကလ িয়ার ဆက်ရုံကိုတိုက်ခိုက်လို့ရှိရင်အစ္စရေးရဲ့နျူကလ িয়ার ဆက်ရုံကိုတိုက်ခိုက်မှာလို့အီရန်တမူးကပြောကြားထားတာရှိပါတယ်။အစ္စရေးရဲ့အခုတိုက်ခိုက်မှုကအသည့်အစမ်းမဟုတ်ကြောင်းနဲ့ပြီးခဲ့တဲ့နှစ်တွေကလည်းအစ္စရေးကအီရန်ရဲ့နျူကလ িয়ার လုပ်ငန်းတွေကိုဖျက်လို့ဖျက်စီးဆောင်ရွက်ခဲ့ပြီးအကြမ်းဖက်လုပ်ရတဲ့ကိုကျူးလွန်ခဲ့တယ်လို့ထပ်လောင်းပြောကြားခဲ့ပါတယ်။ဒါကတော့စင်ဟွာသတင်းဘက်ကရေးသားတဲ့ရေးသားဖြစ်ပါတယ်ပြီးတော့အဂျာစီယန်ရဲ့သတင်းမှာကတော့တောက်ကြနေကအီရန်ပေါ်တန်တရားရှိတဲ့တိုက်ခိုက်မှုမှာနိုင်ငံရဲ့ပါဝင်ပတ်သက်မှုကိုအစ္စရေးတာဝန်ရှိသူတွေကအတိမပြုခဲ့ဘူးသို့မဟုတ်ညှင်းဆို့ခြင်းမလုပ်ခဲ့ဘူးဆိုပြီးပြောကြားခဲ့တယ်လို့အစ္စရေးအစိုးရအဖွဲ့ရဲ့လက်ရဆောင်အဖွဲ့ဝင်တဦးကတော့ဖြစ်ပျက်ခဲ့တဲ့ကိစ္စတွေကအံ့အားသင့်စရာမဟုတ်ဘူးလို့ဆိုခဲ့ကြောင်းသတင်းထွက်ပေါ်လာပြန်ပါတယ်ဒါ
ောက်ကြနေမနက်ပိုင်းကအရန်လီချောင်းကာကွယ်ရေးတပ်ကသူတို့ရဲ့နိုင်ငံအလေပိုင်းမှာဒရုန်းသုံးချင်းကိုပစ်ချခဲ့တဲ့ဒီစုံစမ်းစစ်ဆေးမှုရလဒ်ကိုတော့20ရက်နေ့အထိထုတ်ပြန်ကြေညာခြင်းမရှိခဲ့သေးဘူးဆိုတဲ့သတင်းတွေပဲတွေ့ရပါတယ်။အဲ့တော့ဒီတိုက်ခိုက်မှုကဘယ်သူကတိုက်ခိုက်တယ်ဘယ်လောက်ထိပြင်းပြင်းထန်ထန်တိုက်ခိုက်တယ်ဘယ်လိုတိုက်ခိုက်ခဲ့တယ်ဆိုတာဒီကအတိအပြုချက်မရရင်ပဲအတိအပြုချက်ရတာကတော့အီရန်နိုင်ငံဘက်ဂရက်မြို့တောင်ဘက်မှာရှိတဲ့လူကြိုက်များတဲ့လှုပ်ရှားမှုတပ်ဖွဲ့တစ်ခုဖြစ်တဲ့ PMF အသုံးပြုနေတဲ့စစ်အခြေစိုက်စခန်းကိုတောက်ကြနေကလေချောင်းတိုက်ခိုက်မှုတစ်ခုကိုပြုလုပ်ခဲ့ပြီးတော့အဲ့ဒီမှာလူတူးတေဆုံးပြီး6ဦးဒဏ်ရာရရှိရဲ့လို့အီရန်သတင်းရင်းမြစ်တွေကသိရပါတယ်။ Sorry bye Al Haddad ကွန်ရက်ကအစီရင်ခံချက်အရအီရန်နိုင်ငံဘက်ဂရက်တောင်ဘက်မှာရှိတဲ့အီရန်ကြောထောက်နောက်ခံဖြူပြည်သူစစ်တွေရဲ့ပြစ်မှတ်တွေကိုတောက်ကြနေတဲ့စနေနေ့မှာတိတိတသားတိုက်ခိုက်မှုတွေပြုလုပ်ခဲ့ပါတယ်။အဲ့တိုက်ခိုက်မှုကပြည်သူစစ်တွေပိုင်းနဲ့စစ်အခြေစိုက်စခန်းကိုပြစ်မှတ်ထားပြီးတော့မောင်းနှမဲ့လေယာဉ်များစွာနဲ့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့အီရန်မီဒီယာကဖော်ပြခဲ့ပါတယ်။အစီအရင်ခံချက်တွေအရအဲ့ဒီတိုက်ခိုက်မှုအတွင်းမှာတိကျတိုက်ခိုက်မှု2ကြိမ်ပါဝင်ခဲ့ပါတယ် PMF ကသတင်းရင်းမြစ်နှစ်ခုမှာကတော့တိုက်ခိုက်မှုကအသေးပြောက်မရှိပေမဲ့ပစ္စည်းတော်များများပျက်စီးသွားတယ်လို့ဆိုပါတယ်ပောက်ကွဲမှုကြောင့်ပျက်စီးမှုတွေရှိပါတယ်လို့ PMF ကထုတ်ပြန်ချက်မှာထည့်သွင်းပြောကြားခဲ့ပါတယ်အနီးအနားမှာရှိနေတဲ့ဟီလာမြို့မှာရှိတဲ့ဆေးရုံရဲ့ရင်းမြစ်အရတော့ PMF တိုက်ခိုက်ရေးသမား2ဦးသေဆုံးပြီး6ဦးဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းထွက်ပေါ်ခဲ့ပါတယ်တိုက်ခိုက်မှုတွေကဘက်ကနမ်မြို့တောင်ဘက်ကီလိုမီတာ50ခန့်အကွာမှာရှိတဲ့ကယ်ဆိုစစ်အခြေစိုက်စခန်းက PMF ဌာနချုပ်ကိုပြစ်မှတ်ထားတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်။ Al Haddad ရဲ့အဆိုအရအဲ့ဒီတိုက်ခိုက်မှုက F-35 ဂျက်တိုက်လေယာဉ်30နဲ့ပြုတ်လုခဲ့ခြင်းဖြစ်တယ်လို့ဆိုပြန်ပါတယ်။အဲ့တိုက်ခိုက်မှုက UN နိုင်ငံအပြင်ဘက်မှာပြုတ်လုခဲ့တာဖြစ်ကြောင်းအမေရိကန်ရာရှိသူကပြောကြားခဲ့ပါတယ်။ဒါပေမဲ့ CNN ရဲ့အခြားသောအစီရင်ခံစာတစ်ခုမှာတော့အဲ့ဒီနေရာမှာတိတာတဲ့ပျက်စီးမှုတွေမရှိခဲ့ဘူးလို့ပြောလာခဲ့ပြန်ပါတယ်။ UN နိုင်ငံအနီးတွိုင်းမှာအမေရိကန်နဲ့အစ္စရေးတိုက်လေယာဉ်ဓာစင်ပေါင်းများစွာပြန်တန်းခဲ့ကြောင်းနိုင်ငံတွင်သတင်းရင်းမြစ်တွေကသိရပါတယ်။ဘက်ကဒတ်မြို့တောင်ဘက်မှာဘုံကျဲတိုက်ခိုက်မှုလှိုင်းလုံးတွေအကြားမှာအီရန်ပြည်သူစစ်တွေပိုင်ဆိုင်တဲ့လက်နက်တိုက်တစ်ခုလည်းတိုက်ခိုက်ခံခဲ့ရတယ်လို့အီရန်သတင်းရင်းမြစ်တွေကဖော်ပြပါတယ်။ဒါပေမဲ့လည်းလုံခြုံရေးသတင်းရင်းမြစ်နှစ်ခုကတော့လေကြောင်းတိုက်ခိုက်မှုအတွက်ဘယ်သူမှတာဝန်ရှိတယ်ဆိုတာမသိရသေးကြောင်းနဲ့အီရန်မှာအမေရိကန်စစ်ရေးလှုပ်ရှားမှုမရှိကြောင်းအမေရိကန်အရာရှိတူကပြောကြားခဲ့ပါတယ်။တိုက်ခိုက်မှုမှာအစ္စရေးကပါဝင်ခြင်းမရှိဘူးလို့ CNN ကလည်းဖော်ပြခဲ့ပါတယ်။အဲ့တော့ဒီမှဖြစ်ခဲ့တဲ့တိုက်ပွဲမှာအစ္စရေးကလည်းမတိုက်ဘူး။ EN American ကလည်းမတိုက်ဘူးဆိုတော့ဟုတ်ကဲ့နောက်ခေါင်းစဉ်တစ်ခုအနေနဲ့ကတော့အစ္စရေးကအီရန်ကိုတိုက်ရင်လိုအပ်တဲ့အချိန်အနည်းနဲ့ဘယ်လမ်းကြောင်းတွေရွေးရမလဲဆိုတာနဲ့ပတ်သက်လို့စီးရေးသုံးသက်ချက်တစ်ခုလေ့လာချက်တစ်ခုတွေးရှိရပါတယ်။အဲ့ဒါကတော့နှစ်နိုင်ငံရဲ့အနီးကပ်ဆုံးနေရာကနှစ်နိုင်ငံဆိုတာကအစ္စရေးနဲ့အီရန်ကိုရည်ညွှန်းတာပါမိုင်960ကျော်ကွာဝေးပြီးတော့အီရန်စစ်အခြေစိုက်စခန်းအများစုနဲ့နျူကလ িয়ার နေရာအများစုကတော့ကီလိုမီတာ2000မိုင်အားဖြင့် 1243 မိုင်ကွာဝေးပါတယ်အီရန်နိုင်ငံအတွင်းနှစ်ဆိုင်တဲ့နေရာတွေမှာတိုက်ခိုက်မှုအတွက် F-15 နဲ့ F-35 ကိုပျောက်ချက်လေယာဉ်တွေကိုအသုံးပြုမှတင်လျော်မယ်လို့ဆိုပါတယ်အဲ့ဒီနှစ်မျိုးလုံးကတာဝေးဖြစ်ဖို့အကောင်းဆုံးဖြစ်အောင်ဖန်တီးထားပေမဲ့လည်းနေဆက်အနီးမှာရှိတဲ့အီရန်ပြစ်မှတ်တွေကိုအတူဆုံးလမ်းကြောင်းမရွေးချယ်နိုင်ရင်စီဖြည့်ဖို့လိုအပ်ပြီးတော့ဝင်ရောက်တိုက်ခိုက်ဖို့အဝင်အထွက်အတွက်အထောက်အကူပြုတွေအများကြီးလိုအပ်မယ်လို့ဆိုပါတယ်။ Saudi Arabia ဒါမှမဟုတ် Jordan ကနေပြီးတော့အီရန်ကိုတိုက်မယ်ဆိုလို့ရှိရင်တော့သူတို့ရဲ့လေပိုင်နက်တွေကို Israel ကိုပြန်တန်းခွင့်ပြုလိုက်လို့ရှိရင်သူတို့ပါပြိပခါတဲ့ပါဝင်မှာကိုတွတ်ဆရမှာမို့ Saudi နဲ့ Jordan ကဒါကိုခွင့်ပြုမှာမဟုတ်တော့ဘူးလို့သူတို့ကယူဆနေကြပါတယ်။အီရန်နိုင်ငံတောင်ပိုင်းမှာရှိတဲ့ပြစ်မှတ်တွေကိုတိုက်ခိုက်ဖို့အတွက်ကကြတော့ပင်လယ်နီနဲ့ရေမြင့်တစ်ဝိုက်မှာပြန်တန်းပြီးတော့လာရမှာဖြစ်တဲ့အတွက်အစ္စရေးဂျက်လေယာဉ်တွေကအီရန်ကမ်းရိုးတန်းကိုမရောက်မီ2920မိုင်ဖြတ်တန်းလာမယ့်အခြေအနေရှိနေပါတယ်။အီရန်မြောက်ပိုင်းမှာရှိတဲ့ပြစ်မှတ်တွေကိုတိုက်ခိုက်ဖို့အလင်းမြန်ဆုံးလမ်းကြောင်းကတော့ဆီးရီးယားနဲ့အီရတ်ဖြစ်ပါတယ်။အစ္စရေးလေတပ်ကဆီးရီးယားရဲ့လေကြောင်းရန်ကာကွယ်ရေးတွေကိုကြိုတင်နှိမ်နင်းထားမှသာလျှင်ဒီလမ်းကြောင်းအသုံးပြုလို့ရမှာဖြစ်ပါတယ်။ခီးဝဲပြန်တန်းနိုင်တဲ့အခြားလေယာဉ်တွေမှာကကြီးမားတဲ့စီတိုင်ကြီးတွေကရေဒါမှာပုံရိပ်ကိုထင်ရှားစေရလို့ဆိုပါတယ်ဒါပေမဲ့ Israel ရဲ့ F-35 Adas မှာကိုတက်ဆင်ထားတဲ့ Israel ရဲ့ဒီဇိုင်းထုတ်ထားတဲ့လောင်စာစီတန်ကြီးတွေကတော့ရေဒါကိုပါရှောင်နိုင်စွမ်းရှိတယ်လို့သိရပါတယ်ရေဒါတွေကိုဖြတ်ဖို့လေယာဉ်တွေကတက်တက်ဘုံကျဲဖို့လေယာဉ်တွေကတက်တက်တက်ခိုက်ရေးတွေကတက်တက်နဲ့ရှုပ်ထွေးတဲ့အစီအမံတွေပြုလုပ်ရမှာဖြစ်ပါတယ်ဒါ့အပြင် UN ဘက်ကအစစ်မြင့်ထားတဲ့ Radar Sniff တွေရဲ့ NDA ကလည်းရှိနေပါသေးတယ်အဲ့တော့တခါရေချောင်းဘက်ကကြည့်ရင်အစ္စရေးမှာက Dolphin အတန်းစားရင်ကိုတင်မော5စင်းနဲ့ German Diesel လျှက်စစ်ရင်ကိုတင်မော၄ရှိနေပြီးတော့ Canon တန်းစစ်စင်ရင်အတွက်တော့အကောင်းဆုံးဖြစ်တယ်လို့ဆိုပါရယ် Dolphin Class ရင်ကိုတင်မောကအကွာအဝေး124မိုင်ကနေ218မိုင်အကွာအဝေးထိပြစ်နိုင်တဲ့ Pop Sign Cruise ဒုံးကြီးမြေပြင်တက်ခတ်မှုမျိုးကွဲကိုတက်ဆင်ထားပြီးတော့ရင်ကိုတင်မောရဲ့တော်ပီဒိုပြုံတွေကနေတဆင်ရေအောက်ကနေပြစ်လွတ်နိုင်တယ်လို့ဆိုပါရယ်ပေါ်ပိုင်းဗာရှင်အစ်စ်ကတော့အကွာအဝေး932မိုင်အထိပြစ်ခတ်နိုင်တဲ့သတင်းတွေထွက်ပေါ်နေပြီးတော့
哎，面顶他嘞 ，Dolphin Glass 跟老松发现啊咯，这冬季比较亚嘛，冬来比较的是呢，巴西耶鲁苏瓦嘞。所以，这地少他嘞，老松不就讲，对么？那生啊咯，偏南尼西的偏北的个桃兰人，现在他把脚一样嘛，奶奶呢，算人西瓦嘞。ตัวเด็กปูมูเทนชาเนี่ยเป็นมาดีเลยก็ทุกการเนาะอีกอันอิสลามในตอนนี้สั่งตั้งไว้ไอ้ยาจีซีไปท่าวันนี้เต็มบีฮัสพี่บาร์เองตัวก็เป็นเลยมาตรงนี้จานี้ก็วิมจ้าดีกันก็เบลล์แมนเดจีเลจานี้เป็นเลยนี่ว่ามันเนี่ยอยู่ท่าบาร์เองถ้างั้นก็ยี่ไปเนี่ยดีกันเนี่ยบีโออีกอันแค่ยูเรนเป็นมาดีกูแตกไข่บีนิมยูทุกข์ว่าจริงอ่ะปูบีรวยกูเมลุอะไรตรงนั้นเฉลี่ยยาตุยาบาร์เองโอเคทีนี้เทรนด์มีอะไรเจนเราส่งไปนี่เนี่ยก็เนาะอีหลังนี้พี่รู้อิสราเอลได้ใครเขียนกิสามาอิสราเอลมีเรียตะคุมายีดาเกเรสาวบางกูก้าวหน้าพบยามาพี่บาร์ตุการ์โอดีพี่ป้าเกเรพี่เนี่ยปัตตาพี่รู้อิสราเอลนี่เนี่ยแต่งงานจะยูซี่อะไรสิเกเรสุบียีดาท่าเกบาร์ตุยีดาท่าละก็แต่เนี่ยตัดดีพี่สิมันเนี่ยตัดดีพี่สิพี่เกเรทรีบากาอิสราเอลอีหลังได้ใครมุกาอิสลามในไหนงูดีดาเรยีบาร์กษัตริย์มาพี่พี่องเล่พี่เกเรลูสุวาร์อีเรนตะเข้ามุ่งหน้ากว่าจะเอาเงินกูชิ้นชิ้นเล่นตีทายาบ้าไหมเฮสโปลาซีย่าตัวมุ่งยิ้มมาชีเรฮูดีเรกูซาตัวอันดงจีเรพิลูกเฮจินเล่พิบาร์เลยกูเชงอาสาลูอิสราเอลเดียกาดีดาร์ด้วยวิหินโซโมท่านายมุ่งด้วยพี่ไอ้บัวมาคัคเคเรกษัตริย์มาเด็ดอูป้าวินลาจาวน่าเล่ทายามาพิบาร์เลยอีนั่นบังกับพี่จีเนตเรนส์กางาโรชิมาร์เลยเลบานอนซีย่ามาพิบซีอีรันกูรันพิบซีเป้พิบมากูมาสู้อิสราเอลตะเข้ามุ่งมาดมีพิบพิบทันเดนเน่ชิ้นชิ้นที่เอาสวาแล้วต้องพิจารณาชีนีพิเดสราบาเวอิสราเอลพิจารณาฮันดามยาจิกุเลยพิจารณาตัวจีเรตบอชีบาร์เลยแต่เกลืออีหลังก็อิสราเอลตีพิจารณาเอาลูกเจมิลูยี่เวทายตัวเสสิงยี่กูพูนพิจารณาไม่พบบ่าวอะกูตีป่วยกันรออีหลังนี่เนี่ยมันลูกจีนตัดแต่ลูกสองตัวเกจินาพิบาร์เลยอิสราเอลอีหลังก็ลามาตั้งไข่มูเรมาอเมริกันเป็นบุคุณมูเรลูเอบาร์เลยแต่เกลืออีหลังก็ซีมีอาลงก็พบพิจารณาลูกสองพิบีสวัสดีกูจะทุ่นแล้วอิสราเอลจีเจตักไข่เมย์ตัวมุขหน้าในงานเช่นหัวทิ้งช่วงมือของลูกบีสบายดีเพียบเจ้าเนี่ยตัวมันสุดเลยสิอิสราเอลเป็นบ้านในคู่กันกับเว็บคนแล้วเนี่ยคุณยิ่งกันเองนะสิไงเนี่ยลูกสาวเลยเมื่อกันเนี่ยชาแนลในงานนี้เอ็นจีอาร์ในงานช่วยคุณยิ่งทำไม่ยากอิสราเอลอารมณ์มันเนี่ยมีความก้าวหน้ามีเงินกูยินสัญญามาพิบีโรลูกด่าเรื่องที่ไอ้ตีสมมุกันที่จะปูบีมีอาบยาสิการในมาพิเดลูกตัวก็รอแต่งานจะอยู่กูเจ้าอย่าวิจารไอ้เจ้าจันทร์เราคุ้นเรียนมีอาวุธมืออาลงปีดว่าวิลูพิวมาพิบาร์เลยไอ้เจ้าทีนี้ฮะอาลงปีดว่าลูจันทร์เราเปลี่ยนวิลูชกไล่ลูสิ่งเย่อิสราเอลอีกอันก็ได้แค่ทลายส่วนเย่ได้แค่เรื่องพิวมาเว่แต่แค่ได้แค่ทลายส่วนเนาะแต่แค่ได้แค่เราหูเชื่อมาหูเมลูพิวมาพิบาร์เลยบาปิโลเลสโรอิสราเอลได้ส่วนอีอิสราเอลสิ่งเดออิสราเอลชื่อมาลูกเขยเส้นอะไรอีกอย่างสูงเช่นถ้าหาไต้หวันปงจะไม่หอบเอาถ้าก็อิสราเอลไต้เข้ามือปงจะไม่หอบเอาทั่วโลกไต้เข้ามือมันลูกเข้าบูราสูรลูกเข้าบาร์เลยไต้เตลูพิโอลูยาหยงไต้เข้าเรลูไปพิโอมาพิบาร์เลยโอเคตรงด้านมือไปงานเราจันโอรุนเนี่ยไต้บีโอลูลีลูราชีดามโอเคเอ็ดว่าจันโอรุแต่ที่สกามยาวีปีจิงกูไปดีกันทำยาวีปีมาพิบาร์เลยอากุลูน่าเซนบีเรดว่าอารมณ์ชิดดูมาเลยนะ